Hello အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ frame buffer ဗီဒီယိုလေးပါအဲ့တော့ frame buffer ကိုကျွန်တော်တို့ဘာလို့အသုံးပြုကြလဲဆိုရင်ကျွန်တော်တို့ runner ချပြီးသား image တွေကိုကျွန်တော် hard disk ထဲမှာမမှတ်ချင်ဘူးကိုယ့်ကွန်ပျူတာထဲမှာမှတ်ချင်ခဏတာ software ထဲမှာမှတ်ချင်တယ်ကိုမှတ်ဖို့လည်းမအားသေးလို့ကျွန်တော် folder တွေလည်းမဆောက်ရအကြောင်းမျိုးအကြောင်းမမှတ်ချင်ဆိုကျွန်တော်တို့ frame buffer ထဲမှာမှတ်ပါတယ်အဲ့ကျွန်တော်တို့ဒီ photo အရင်ဆုံး runner ချကြည့်လိုက်ပါမယ်နော်resolution လေးကျွန်တော်1000လောက်နေထားလိုက်မယ်။ရပြီ channel တွေကတော့ဘာမှပြောင်းမပြောင်းလဲတော့ဘူးဒီမှာက CPU မို့လို့ကျွန်တော် V-Ray ပဲသုံးမယ်။အဲဒီနားအကွက်ကလေးတွေကတော့အယောင်လေးတွေပါထားနေ။အဲ့တော့ frame buffer ကိုအသုံးပြကြည့်ကျွန်တော်ခုနပြောသလိုပဲဒီကိုမှတ်ချင်တဲ့ဓပုံတွေကိုဒီထဲမှာခဏမှတ်မယ်။ပြီးရင် color correction အတွက်လည်းကျွန်တော်သုံးတယ်။ဒါကြောင့်မှကျွန်တော်တို့ frame buffer ကိုအသုံးပြုကြတာပဲ။ကြာနာနဲ့တော့တိတ်ပြီးတော့အသုံးပြုခြင်းတော့မရှိပါဘူး။သူရှိမှအသုံးပြုရရတယ်အနှစ်ခုပဲရှိတာပါအဲကျွန်တော်တို့ runner နောက်ဆုံးပြီးပါဒီမှာ finish ဆိုပြီးတော့ပြပါတယ် finish ပြကျွန်တော် denoiser တွေတက်လို့ဒီလိုလေးတွေ smooth ဖြစ်သွားတယ်ပေါ့အဲအရင်ဆုံးကြည့်ကြရအောင်ကျွန်တော်တို့ RGB တွေ alpha တွေသူ့ရဲ့ channel တွေမျိုးစုံပေါ့ကြာလာပါတယ်နော် reflection filter တွေ effect reset တွေဒါတွေကနောက်ပိုင်းကျမှ runner element မှာပြောပြပေးသွားပါမယ်အဲကျွန်တော်တို့ fileမှာ save current channel ရဲ့ဒါ separate to file ရဲ့ဒါအကုန်ရှိတယ်ပေါ့အဲ့တော့ဒါက save current channel ကျွန်တော်နောက်ပိုင်း runner element နဲ့မှာပေါ့ထည့်လိုက်မှအခါကျရင်ဘာတွေပါလဲဆိုတော့ဒီ channel တွေပါတယ် lightning channel တို့ reflection channel တို့ refraction channel တို့ပေါ့ပါတယ်အဲ့ channel တွေအားလုံးကိုကျွန်တော်တို့ကsave ခြင်းနဲ့ပေါ့ define ခြင်းစီလဲ save လို့ရသူ file ခြင်းအားလုံးလည်းတွဲပြီးတော့ save လို့ရတယ်ကျွန်တော်တို့ကဒီမှာပဲ save လိုက်မယ်ပေါ့အခုဆို current channel မှာအခု RGB channel ဖြစ်လို့ကျွန်တော် save လိုက်မယ်ဆိုရင်ကျွန်တော်တို့ထဲကို RGB channel ပဲရောက်သွားအောင်အဲ့တော့ဒီမျက်နှာပြင်ကြီးပေါ်မှာပေါ်နေတဲ့ channel ဒါလေး save မှာပါ current channel ဥပမာကျွန်တော် effect reset ပေါ့ effect reset ဆိုလဲ effect reset ပဲရောက်မှာပါဒါပေမဲ့ကျွန်တော်နောက်တစ်ခုက save all channel to separate file ကြတော့ကျွန်တော်တို့ channel တွေအားလုံးကိုတစ်ခုတစ်စီးတည်းမှတ်မှာပါဒါတွေကကျွန်တော်နောက်ပိုင်းမှာပြောပြပေးထားပါတယ်เนาะဒါတွေကအခုအကြမ်းမြင့်နေနေပဲတည်သွားလို့ရပါတယ်ပြီး save for image channel to a single file ဒါက save current channel နဲ့တူတယ်လို့ရှိတာပဲမတူ channel တွေအားလုံးပေါင်းပြီးတော့ save ပေးတယ်ဆိုတဲ့သဘောပါနောက် image ဒီကောင်ကတည်ရတဲ့အတိုင်းကျွန်တော်တို့လောက်save ထားတဲ့ image ကိုပြန်ဖွင့်မယ်ပြီးတော့ batch image processing ဒါကကျွန်တော်ဒီ batch runner တွေလေကျွန်တော်ပြောတဲ့အတိုင်း file path တွေလမ်းကြောင်းတွေပေးပြီးတော့ save တာပါဒါရဲ့ runner လောက်မှလာဒါ image တွေပါဒါ follow mouse เนาะဒီမှာရှိရ follow mouse တွေပြီး runner region တွေအကြောင်းပါအဲ့တော့ view ကလည်းကျွန်တော် color srgb နဲ့ကြည့်မလားဒါမှမဟုတ်နာမည်ထားမလား srgb ဒီမှာပြန်ကြည့်လို့ရပါတယ်เนาะအဲ့တော့ srgb ပြီးရင်ကျွန်တော်ခုန view ထဲမှာ srgb နဲ့ပြန်ထားမှလိမ့်ပါပါပြီး zoom တွေဘယ်လောက်လုံးမလဲဒါတွေကျွန်တော်ဒီလိုသွားလို့ရတယ်အကုန်အဲ့ဒီကောင်ကို focus ဖြစ်ချင်တယ်ဆို f ပေါ့ sorry focus တော့မဟုတ်ဘူးပေါ့ frame fix size ဖြစ်ချင်တယ်ဆို f keyboard ကနှိပ်လိုက်ပါကျွန်တော်ဒီမှာလည်းရေးထားပါတယ် F ပါအဲ့ option ကအရေးကြီးတာပါကျွန်တော်တို့ဒီထဲမှာ save ဖို့အတွက်ဒီပုံလေးကျွန်တော်တို့ကကွန်ပျူတာထဲမ save ချင်ဘူးဒီထဲပဲ save ချင်တယ်အဲအကြောင်း option နဲ့ကိုသွားကျွန်တော်တို့ frame buffer setting ပြီးရင်ကျွန်တော်ဘာလုပ်ရမလဲဆိုရင် runner area history ထဲမှာဒီကောင်လေး click ပေးလိုက်ပါဒါကကျွန်တော်လမ်းကြောင်းပေးထားလို့ပေါ့အဲ click ပေးလိုက်ဆိုတော့ဒီအောက်မှာဘာမှပုံမှာမဟုတ်ဒီ size လည်းပုံမှာမဟုတ်ဘူးအဲကျွန်တော်တို့ကfolder လေးချက်နှိပ်လိုက်ပါအပြင်မှာကိုယ့်အကို folder တစ်ခုစောက်ထားပါအဲကျွန်တော်တို့အားလုံးက file တွေအကုန်လုံးဒီထဲမှာ save မယ်ပေါ့ history ကကျွန်တော်က history ပဲရေးထားတယ် history မှာ save မယ်ဆို slash folder နှိပ်လိုက်ကျွန်တော် history ထဲမှာ save ထား file တွေအကုန်ပြန်ကြတယ်ဒါကျွန်တော်ထဲမှာရှိလို့ကြတာမရှိရင်တော့ကျွန်တော်ဒီ icon လေးတွေပေါ်လာတယ်ပေါ့အဲကျွန်တော်ပြန်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဘာလို့မ save and close အဲ့ဒါတွေမလုပ်ခင်မှာကျွန်တော်ဒီ runner view ထဲမှာဒီကောင်လေး click ပေးထားပါဒီကောင်ကဘာလဲဆိုပြီးเนาะ save and close เนาะအခုကျွန်တော်တို့ကဒါ1000 resolution ပေါ့ဥပမာကျွန်တော်1900 resolution ဆိုပါစို့ sorry 1920 resolution full hd resolution ဆိုပါစို့ runner ချလိုက်သူ့ frame buffer size ကြီးပို့ပြီးတော့ကျယ်သွားတာအဲ့တော့ကျွန်တော်တို့ထပ်ပြီးသိချင်တယ်ဆိုရင်800ပြန်ပြောင်းကြည့်လိုက်เนาะနည်းနည်းလေးမှသေးသွားတာအဲ့ဒါကိုဆိုလိုတာပါအဲ့အကြီးသေး site ကိုဒီရဲ့ resolution ချိန်တာနဲ့သူ frame buffer ရဲ့ window ပါချိန်မလားဆိုတော့မေးတာပါဒီ frame setting နဲ့ဒီကောင်လေးကအဲ့ဒါလေးပဲပြောင်းမိတာပါဒါတော့ runner region control bar တွေဒီကောင်ကိုကျွန်တော်တို့ထားမလားမထားဘူးလား advanced setting ဆိုရင်သူ့ရဲ့ thickness တွေဘာတွေပေါ့အကုန်ပြတာပါ
ဒီကောင်ကိုကျွန်တော်တို့ plug လေးတစ်ချက်လောက်နှိပ်လိုက်ပါအဲ့ဆိုဒီထဲဝင်သွားပါပြီကျွန်တော်ဒီ save file နဲ့ကနေတမ်းမ save ဘူးပေါ့ကွန်ပျူတာတွေကိုဒါကွန်ပျူတာတွေကို save တာဒီဘက်က software တွေကို save တာ software တွေကိုမ save ဘဲနဲ့ file နဲ့လည်း save လို့ရတယ် file နဲ့ကိုတမ်းမ save ပဲကျွန်တော် software တွေမှာ save ပြီးတော့ထွက်လိုက်ရတယ်ဒီပုံကြီးကကြံနေတော့မှာခုနကကိုရီပေးထားတဲ့ပေါ့ selection ဒီနာကနော်ကျွန်တော် history တွေကဒီ file မပြတ်မချင်းဒီပုံတွေကြံနေပါတယ်ဒီ file တွေပြတ်သွားဒီတဲကကျွန်တော်လောက်ခဲ့တဲ့ history folder ကြီးပြတ်သွားရင်တော့ဒီပုံတွေကတော့ကြံမှာတော့မဟုတ်ပါဘူးပြီးတော့ကျွန်တော်ဒီမှာ frame buffer အသုံးပြုနည်းကတကယ် clip မထောက်ဘူးဒီ pointer လေးတင်လိုက်တာဘယ်လောက် resolution လဲကျွန်တော်ထိုင်းရပေါ့ဘယ်လောက်လဲသူအကုန်ပါတယ်နော်သူ့ရဲ့ information တွေအကုန်ပါတယ်ပြီး AB ခွဲလို့ရတာ A ဒီကောင် B ဒီလိုကြည့်လိုက်မယ်ဒီကောင် A ဒီကောင် B ဒါဆိုကျွန်တော်ဒီလိုကစားလို့ရတယ်သူကဘယ်လောက်ထိကစားလို့ရလဲဆို4ခုထိကစားလို့ရတယ်ဒါပြီးတော့ ABCD ကစားလို့ရဒါ A B ပြီးရင်ဒါကို C ဒီကောင် D ဒီလိုတွေပါမနေ့နဲ့ file loading လုပ်နေလို့ကြာနေတာပါနော်ဒီမှာ A B C D နော်ကျွန်တော်ဒီလိုလေးလုပ်လို့ရအဲ့တော့ဒါတွေအကုန်လုံးပြန်ဖြတ်ချင်လိုက်တာကလေးလေးတစ်ချက်ပဲနေလိုက်ရပြီပြီးကျွန်တော် AB horizontal ပြန်ထားလို့ရတော့ vertical ကြည့်လို့ရတယ်အမှန်တော့ကျွန်တော်အမှားပါဒီကောင်ပြန် clear လုပ်လိုက်တယ်ပေါ့ဒီကောင်က load to frame buffer တွေကိုကျွန်တော်ပြန် image ပြန်ထည့်တာကျွန်တော်ခုနရှိတဲ့ file လေးတွေကိုအဲ့ file လေးတွေကအခုဖြတ်သွားပြီဆိုကျွန်တော်ဘယ်ထဲသွားကြလဲဆိုတော့ recycle bin နဲ့ကိုသွားကြပါတယ်ကျွန်တော်ဒီ recycle bin နဲ့ကိုသွားကြပါတယ်အဲ့ဒီမှာ history file လေးတွေပါအဲ့ file လေးတွေကျွန်တော်တို့က load image နဲ့ပြန်လုပ်ချင်လဲရပါတယ်ဒီနေ့က frame buffer ရဲ့အသုံးပြုပုံလေးပါကျွန်တော်ပြီးတော့ file တွေ select folder ဘယ်လိုပေးမလဲဆိုတော့ပြပြပေးသွားတာပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက် video တစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်